တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကျွန်တော်နေ့နဲ့ဆက်ပေးမယ့် Anime ကတော့ The Misfit of Demon King Academy Season 1 Episode 5 ပဲဖြစ်ပါတယ်လုံခဲ့တဲ့ 2000 လောက်က Arons နဲ့သူ့ရဲ့စစ်တပ်ဟာ Great Spirit Reno ကိုရှာဖို့နဲ့တငယ်တွေနေတဲ့တောအုပ်ထဲကိုဝင်ရောက်တိုက်ခိုက်ကြတယ် Arons ရဲ့ညာလက်ရုံရှင်က Water Spirit Lignon ကိုတစ်ချက်တည်းနဲ့နိုင်မနိုင်အလောင်းစားလုပ်ကြပြီး ရှင်းကနိုင်သွားခဲ့တယ်ဆူလက်အနေနဲ့ရှင်းကအာနုစ်ပြောင်းဝင်စားတဲ့အချိန်မှာသူ့ကိုပြောင်းဝင်စားခွင့်ပေးဖို့ပြောလိုက်တော့အာနုစ်လည်းခွင့်ပြုလိုက်တယ်ဟီရိုကာနုံရောက်လာတော့အာနုစ်ကအာကာနုံနဲ့တိုက်ခိုက်ခဲ့ပြီးရှင်းကိုတော့ဂရိတ်စပီရစ်ရီနုကိုရှာဖို့လွှတ်လိုက်တယ်လက်ရှိချိန်မှာတော့အမလီယာကသူတို့အတန်းကိုចောင်းသားတက်တက်ပြောင်းလာမှလို့ပြောလိုက်ပြီးအာနုစ်ကဖွဲ့ကအထားနဲ့မ
Fusion Magic Gutonga Sasha Rugan and Yadakere. Anus got the kind of Kugo Tom, you got lean and a kai kebi. Through it, I will jump on one cell and Olivia Sidakere. A somewhat of Anuska and Yadwakabi, Liga Shimwins Ilumati Dwakere, Liga or Narcobian, Tunayam Melupio Labi, Tronia Legini Dwajare, a sonny should be Kajalo, Tengeno Alungo, Tubajitu Tinshibare.